mala. Ya, la me agaché en mi ya. Ahí sí. Ahí va. Aló, Paula.滚了鸡蛋吗？ 你妈的，这破包掉了，没包。这干啥过嘛呢？你妈，可都给逼着，太阳破瓦片撇到了。江西啊，别别包掉，别那喽，包地撇到一边。 好高啊！今天，你管嘛？昂山问不嘛？哪个咋了？该不留个过了？去得了的，谁偷的不得转？ 你咋没叫你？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 你
ဒါဒုတိယစုကြီးတော့ရှိတယ်နော်ဟုတ်တယ်ဒုတိယစုကြီးဒုတိယစုတော့ရှိရဗျရှော့တက်လို့တော့မရဘူး3000 ဟမ်ဟုတ်တယ်ကျွန်တော်မြင်ရတယ်အကုံလို့ဆိုတော့ဟာမြင်ရတယ်ပြင်မြင်လို့အကုံလို့ဆိုဟာဘယ်ပေါင်ကြတဲ့ထော်လဲဘယ်လောက်ရှိပါ යි 43 တာဘလောက်မသိဘူးဘယ်နံပါတ်လဲကိုရာကြီးဘလောက်လဲဖာယောပါအမှတ်တူပဲရှိပါသေးတယ်ကိုဘိန်းနဲ့ចောင်းဆရာနေရတယ်အတွဲပဲဗျ။ဟိုးလွန်ခဲ့တဲ့6နှစ်လောက်တည်းအတွဲ။ចောင်းဆရာရဲ့ပထမဦးဆုံးစပွန်ဆာပေါ့။ဘယ်စပွန်ဆာတွေမှចောင်းဆရာဘက်မှပေါ်မလာခင်တည်းကចောင်းဆရာရဲ့ဒုတိယတော့မူပိုင်ပေါ့ကျောဝါဒနာကြီးရယ်ကိုဘိတ်တော့ဟုတ်ပြတ်တော့လာဘာဘီပါဘုရားတရားလာအားကြီးရမယ်လာလာလာပေါ့ဆက်ဆက်ပေးလို့လားလာဟုတ်တယ်ကျွန်တော်ထိုက်ရမှာမလားโอเคမတ်တူကြိုက်ချင်ပေါ်လားโอเคဘာလို့လဲဘယ်လိုလဲဘယ်လိုလဲမကြီးဘူးဟုတ်အောက်ခံလေးဒါကြထခုံလဲလို့ပေးနေအောင်ပဲသွားကြတော့ခေါ်ဝါစားကလေးထိုးလို့ရအောင်တို့မင်းရကျားရထုမှာဟာအဲ့ဒါကြီးကသွားမှာအကြားထဲမှာဟင်းဘိုင်းဟောကောင်းတယ်ရကောင်းတယ်ရဟာโอเคကောင်းပြအပြတ်လဲဟောဒီဟာကိကျောင်းဆရာ9မှတ်တော့ကျန်9မှတ်ကျန်နိုင်တော့ပဲဗျာတော့
你的人你的人我没到了到了说了说了到说到了到了到了说了到了到了到了张姐，啥别手机啊？没别。一百吧，塞不清的。错你了我我背表，谁打的？光了几个？张姐，没打你，那个三门阿门，高龙阿门，张姐三门。
ဘယ်ချီပြားရည်နဲ့တက်တာနော်ကျောင်းစီအောင်စေကောင်းလို့အကြည့်ပါရောဟိုမှာလည်းကောင်းပါလေသူစားတာမကောင်းတော့ခဏနေဟိုကမောက်ခန်းနေတာဘယ်နဲ့ရွက်ခန်းနေတာကောင်းတယ်ကောင်းတယ်ကောင်းတယ်ပြန်มาလာဘူးတော့လွှဲမလို့လေဟောဒီပွဲပြင်းတော့မယ်လေလေဘယ်ထားတယ်ဘယ်ပြင်းတော့မလဲဘူးတခွဲလဲလာမပြည့်တယ်ဘူးရောညနေပါမရဘူးဖေရောဖလဲဖနေတော့လဲတော့ဆက်တော့ဟုတ်ဆက်ကောင်းဆက်ကောင်းလေမင်းပြောမင်းကတော့တမန်တကြီးကွင်းကြီးရောလာရယူကောင်းတယ်လင်းတယကိုဘေးချုပ်လိုက်ကိုဘေးချုပ်လိုက်မကောင်းမကောင်းဘူးတဲ့ကိုဘေးကိုဘေးတလုံးတော့ချုပ်လိုက်ရောအူချုပ်နေတဲ့တိုင်ပတ်ကျောင်းကျားကိုကိုလုံးကြီးတော့ထိုးအဲ့လေတော့ကောခေါ်လိဒီနေ့ဆော့ကောင်းတယ်အတွဲကြီးလေဟမ်ပုတ်လီအတွဲပဲဟိုကကဟိုလိုက်တယ်လမ်းမျိုးတင်တာအတက်ကူခေါ်လေးကိုအောင်ဆန်းဦးကိုဒီခေါ်လေးကနောကျင်ချက်ကောင်းလို့စာတို့လို့နော်ပွင့်ရပါပြီအကြောင်းစရာတို့တော့မှာရောတော့
刚才跑完嘞，去轮流叫下一个，还有那个。飘飘，嗯。这起飘飘。啊！别尿吧，不被打，别尿吧，别。嗯？轮轮的，轮的是轮。张小南，好吧嘞。郭明，郭明。我们一起学猫叫，一起喵喵。